Fresh to the max. 高松人生保温呢。Friends, genuine tea. Cafe free ဖြစ်လို့ကျန်းမာရေးနဲ့ညီညွတ်စေ။တောက်ကြည့်လိုက်ပါ Friends, genuine tea.မဲဆိုင်ကူအထက်မှာကိုရကြပျောက်ဆုံးနေခဲ့ပြီးမှပြန်တွေ့ခဲ့တဲ့ထိုင်းလူငယ်ဘောလုံးအသင်းကကလင်းငယ်12ဦးနဲ့နီးပြဖြစ်သူတို့ကိုကမ္ဘာဘောလုံးအဖွဲ့ချုပ် FIFA နဲ့ဘောလုံးလောကမှာနာမည်ကျော်ကစားသမားတွေကအားပေးစကားဆိုခဲ့ကြတယ်လို့သိရပါတယ်။ဘရာဇီးကန်တော်ဝင်ဘောလုံးသမားရော်နယ်ဒိုကကလေးတွေနဲ့ပတ်သက်ပြီးဒီသတင်းကြားရတာတကယ့်ကိုခြောက်ခြားစရာပဲ။ဘောလုံးကမ္ဘာတစ်ခုလုံးဒီကလေးတွေကိုအမြန်ဆုံးကယ်တင်နိုင်မှုမျှော်လင့်နေတယ်လို့ပြောဆိုခဲ့ပါတယ်။ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကလည်းသူတို့အားလုံးကိုအသက်ရှင်လျက်ပြန်တွေ့ရတယ်ဆိုတဲ့သတင်းကိုကြားရတာဝမ်းသာမိတယ်။ကလေးငယ်အားလုံးဘေးအန္တရာယ်ကင်းကင်းနဲ့သူတို့မိသားစုတွေစီပြန်ရောက်ဖို့မျှော်လင့်ပါတယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။ပရီးမီးယားလိဂ်လက်စတာအသင်းရဲ့နောက်ခံလူဖြူကလည်းကလေးတွေကိုအနီးရကင်းစွာနဲ့အိမ်ပြန်ရောက်ဖို့ဆူတောင်းပေးခဲ့တယ်လို့သိရပါတယ်။ဗီဒီယိုမှတ်တမ်းတွေမှာကစားသမား2ဦးဟာရီယယ်မက်ဒရစ်အသင်းအင်ဂျင်နဲ့အင်္ဂလန်အသင်းအင်ဂျင်တို့ကိုဝစ်ဆင်ထားတာကိုတွေ့ခဲ့ရပါတယ်။